ဒီမှာကတော့ဘရာဂူဒန်ဆာနာမှာဒေတာရှင်ဟန်ထူးဇန်ဖြစ်ပါတယ်ခင်ဗျာပြီးတော့ဒီဒန်ဆာအဖွဲ့နဲ့အတူဖြုတ်ပြီးတက်ဆက်မှာဖြစ်ပါတယ်ဟုတ်ပါဘူးမင်္ဂလာပါဒီထဲမှာစောကြည့်ပဲရှိလားစောကြည့်ပဲရအောင်တော့ဒါငါ့ဆန်ဆန်ဒန်ဆန်ချင်းလေးဖြုတ်ပြီးပြစ်ချင်ပါတယ် ဒီလိုပဲ software ထည့်ရမယ်ပေါ်လာတယ်တွေ့နေတယ်ဟုတ်လား